Shakhai Mine Jiao Piu Miu Dibbo Dong Si Sikong Si Ye Danya Wuri Ye Da Thana Jiao Gu Shakhai Dato Yi Yi Ga Shao Tai Dong Ne Pika Ta Gai Mu Duen Si Da Thana Jiao Mu Ma Thua Bi Dua Le Lu Ti Ya Ba Le San Wai La Na San Niya Ni Ma Na Bai Ma Shakhai Dato Yi Yi Ga Sikong Si Ye Danya Wuri Ye Da Thana Jiao Duen Gu Shao Tai Dong Se Lung Ne Pika Ta Gai Gai Ha Thana Jiao Duen Jia Yau Pa Gu Gai Ha Jiao Si Da Thana Jiao Mu Bo Mu Jiao Tan Luen Thong Ma Thua Bi Dua Le Lu Yi Da Thana Jiao Ne Ni Sa De Da Duen Ta Ni Mi Ga Pio Ba Le Shao Tai Dong Ni Thana Jiao Duen Sa Pi Khan Ha Mi Su Ga Le Tana Jong Muga Mishiro, Tabi Dora Lu Tatuin Trimiga Ayawi Tango Bio Bari. Pika Taika de Shotai Dong Selo, Ned Lilo Ma Yeda Tana Jo Twinchi, a Massa Dong, Lena Kane Taiko, Jayo Pagwe Rapi. Tana Jong Muma, Ongjay Taskambago, Tabi Dora Lu Duga Sobari. A soba Taika Muna Patabi, E. Male, the Yawi Yeda Tana Jo Sakango, Duria Jing Tamataka Kabi, a Tika Jazz on Yetane, a Jazzidi Gumatia, the Jang Topian Tabari. E. Ga Shotai Dona, Taika Mubima. တန်စင်းမြစ်တွင်ကရေတပ်သင်္ဘောတွေကလည်းပြန်လည်ပြခတ်မှုတွေလှုပ်ဆောင်ခဲ့တာကြောင့်စီမော်ကြောက်ချုံကြေးရွာတွေကိုလက်နက်ကြီးကြီးတွေကြားရောက်ပောက်ခွဲခဲ့ရာဒေသခံတွေထွက်ပြေးတိမ်းဆောင်ခဲ့ရတယ်လို့သိရပါတယ်။တညာဝီရေတပ်ခံကိုအေအေကဇန်နဝါရီလ၈ရက်နေ့ကပထမအကြိမ်ဖြစ်ရှော့တိုက်တုံးနဲ့ပြခတ်တိုက်ခဲ့ပြီးအခုဒုတိယအကြိမ်မှာတော့ရေတပ်ဌာနချုပ်တွင်ကြားရောက်ပောက်ခွဲခဲ့
ြည်နယ်ပလောဝါမြို့တိုက်ပွဲမှာအိန္ဒိယကိုထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလာကြိုးတဲ့စစ်ကောင်စီလေရင်ဟာအိုင်ဇော်လေစိတ်အစင်းမှာလမ်းကြောင်းချော်သွားပြီးမတော်တဆမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဇန်နဝါရီလ23ရက်နေ့မနေ့ဆယ်နေ့ခွဲခန့်မှာစစ်ကောင်စီလေရင်ဟာအိုင်ဇော်မြို့လမ်းပွေးနေစဉ်အနီးစင်မှာပြေးလမ်းချော်မှုဖြစ်ပွားခဲ့ပြီးအရှိန်မထိန်နိုင်ကမတော်တဆဖြစ်ပွားပြီးလေရင်မှုအပါဝင်လိုက်ပါလာတဲ့14ဦးနဲ့8ဦးထိခိုက်ဒဏ်ရာရရှိတဲ့အတွက်လမ်းပွေးလေစိတ်မှာစေကူးသားမှုခံယူနေရတယ်လို့သိရပါတယ်။တိဆုံမှုကမသိရဘူးထိခိုက်ဒဏ်ရာရတဲ့လူနာက၈ယောက်လောက်သိရတယ်ဒဏ်ရာရတဲ့လူနာတွေစေကူးသားမှုခံနေရတယ်လို့သိရပါတယ်လေရင်နဲ့ပါလာတဲ့လူကစုစုပေါင်း၁၄ယောက်လောက်ရှိမယ်မနေ့ကပထမအတုပ်ခေါ်သွားပြီးပါပြီဒီနေ့ဒုတိယအတုပ်လာခေါ်မှာအခုလိုမတော်တဆဖြစ်တာပါလို့ဒေတာကန်တို့က ARR တိုင်းကိုပြောပါတယ်ထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်286ဦးထဲမှာ184ဦးကိုဇန်နဝါရီလ22ရက်နေ့မှာပထမအတုပ်အဖြစ်ခေါ်ဆောင်သွားတာဖြစ်ပါတယ်မြန်မာအိန္ဒိယနယ်စပ်ပလောဝမြို့နယ်တွေကတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်286ဦးဟာအိန္ဒိယကိုဇန်နဝါရီလ18ရက်နေ့ကထွက်ပြေးသွားကြပြီးသူတို့ကိုဇန်နဝါရီလ20ရက်စနေနေ့မှာအိုင်ဇော်မြို့အာတန်ရိုင်ဖယ်ဌာနချုပ်ကိုပို့ဆောင်ခဲ့တာဖြစ်ပါတယ်။ကမ္ဘာတဝန်းရှိသတင်းသမားတွေကို1992ခုနှစ်နောက်ပိုင်းနှစ်ပေါင်း30ကျော်ကြာမှာထောင်ချခံမှုပုံမှုများပြားလာကသတင်းသမား320ဦးထောင်ချခံရတယ်လို့သတင်းသမားများကာကွယ်ရေးကော်မတီ CPJ အစီရင်ခံစာအရသိရပါတယ်။သတင်းသမားတွေကိုထောင်ချရမှာမြင့်တွယ်နေတဲ့အာဏာစနစ်ကျင့်သုံးတဲ့တရုတ်နိုင်ငံကထိတ်ဆုံးကဖြစ်ပြီးစစ်ကောင်စီလက်အောက်ရောက်ရှိနေတဲ့မြန်မာကဒုတိယနေရာမှာရှိနေတယ်လို့သိရပါတယ်။တရင်သမားတွေကိုထောင်ချရမှာဘယ်လာရုနိုင်ငံကတတိယ၊ရုရှားနိုင်ငံကစတုတ္ထ၊ VN နိုင်ငံကပြင်ထမဖြစ်ပြီးစတ္ထမနေရာမှာအီရန်နိုင်ငံတို့ဖြစ်တယ်လို့အဲ့ဒီအစီရင်ခံစာအရသိရပါတယ်။လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ဟာအာဏာရှင်ဆိုးရရဲ့စိတ်ကိုနှောက်ယှက်ဖြစ်စေတာကြောင့်တရင်သမားတွေကိုအာဏာသုံးကထောင်ချခြင်းဖြစ်တယ်လို့ရေးသားဖော်ပြထားပါတယ်။နိုင်ငံအသီးသီးရှိတရင်တော်တွေဟာနိုင်ငံရေးနဲ့ပတ်သက်ပြီးဝေဖန်ရေးသားမှုကြောင့်ထောင်ချခံမှုအများဆုံးဖြစ်ပြီးလူခွင့်ရေးလက်စားမှုစစ်ရေးစီးပွားရေးမှုကင်းနဲ့အာကစားဆိုင်ရာရေးသားမှုတွေပါဝင်တယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်။မြန်မာနိုင်ငံဟာစစ်တပ်အာဏာသိမ်းခြင်းခံရတဲ့2022ခုနှစ်ဖေဖော်ဝါရီလမှာသတင်းမီဒီယာဌာနတွေကိုဝန်စီခြင်းလိုင်စင်ရုပ်သိမ်းခြင်းသတင်းတောက်တွေကိုဖမ်းဆီးခြင်းတို့ကိုစစ်တပ်ကပြုလုပ်ခဲ့ပြီးသတင်းမီဒီယာလွတ်လပ်ခွင့်ကိုဖိနှိပ်ထားတယ်လို့ပါဝင်ပါတယ်။မြန်မာနိုင်ငံမှာအာဏာသိမ်းခံရပြီးကတည်းကလွတ်လပ်သောမီဒီယာလုံးပိုင်ခွင့်တွေပျောက်ဆုံးခဲ့ပြီးသတင်းသမားတွေကိုလှုံ့ဆော်မှုသတင်းအမှားဖြန့်ဝေမှုအကြမ်းဖက်မှုဥပဒေပုံမှားတွေနဲ့ဖမ်းဆီးထောင်ချလျက်ရှိပါတယ်။စစ်ကောင်စီဟာပြီးခဲ့တဲ့လပိုင်းတွင်ကမြမတပ်ပုံသတင်းသမားနဲ့မှတ်တမ်းရုပ်ရှင်ဒါရိုက်တာတို့ကိုထောင်ဒဏ်နှစ်ရှည်အနှစ်20နဲ့တသက်တကျွန်းပြစ်ဒဏ်ချမှတ်ခဲ့ပါတယ်။အကျဉ်းထောင်ထဲမှာအကျဉ်းချခံရတဲ့သတင်းသမားတွေဟာရုပ်ပိုင်းဆိုင်ရာစော်ကားခံရမှုတွေ၊ကျမ်းမာရေးစောင့်ရှောက်ခံရမှုမလုံလောက်ခြင်းအပါအဝင်အစားအစာနဲ့ရေတန့်ရှင်းမှုအားနည်းတယ်လို့သတင်းသမားကာကွယ်ရေးကော်မတီ CPJ အစီရင်ခံစာအရသိရပါတယ်။မုံပြင်းရဲ့ရေးမျိုးကလော့ကြီးကျေးရွာဝလာတဲ့စစ်ကောင်စီလက်အောက်ခံမြောက်တပ်အမတ316တရင်တရင်မှုဒုတိယဗိုလ်မှူးကြီးအစီရင်သူအောင်စင်လက်ကိုဇန်နဝါရီလ23ရက်မနက်၈နာရီဝန်းကျင်ကရေးဘလူးအဖွဲ့ကတနက်နေ့ပိတ်ဆို့ပစ်ခတ်ခဲ့တယ်လို့သိရပါဗျ။ကလော်ဒီကျေးရွာအခြေဆိုင်အာမတ316တရင်မှုအောင်စင်လက်ရွာအတွင်းကိုလာရောက်စဉ်ဝိုင်းဝန်းပစ်ခတ်ခဲ့တာဖြစ်ပြီးတေဆုံးခန့်ချင်မရှိတော့လဲပြင်းထန်စွာထိခိုက်ဒဏ်ရာရရှိခဲ့ပြီးအခုအခါရေးမျိုးစေယုံကိုပို့ဆောင်ကလက်တစ်ဖက်ဖျက်ရမယ့်အခြေအနေမှာရှိနေတယ်လို့ရေးဘလူးအဖွဲ့စီကသိရပါဗျ။ကလော်ကြီးတဲကိုဝင်လာတဲ့အမြောက်တပ်တရင်မှုကိုစောင့်ပြတယ်။သူလာတဲ့အချိန်မှာကျွန်တော်တို့ပြည့်ရတဲ့အခြေအနေကတိတ်မရှင်းလင်းမှုဗျ။အနီးကရောက်မှပြည့်ရတဲ့အတွက်သူကကားကိုမောင်းပြေးသွားနိုင်တယ်။ဒါပေမဲ့ပိုင်ပိုင်နိုင်နိုင်ပြစ်နိုင်ခဲ့တဲ့အတွက်အခုတော့စိတ်ဝင်ရောက်နေတယ်လို့သိရတယ်။အခြေအနေကတော့စိုးရင်စရာဒဏ်ရာတွေရထားတယ်။လက်တစ်ဖက်ဖျက်ရမယ်လို့လည်းကျွန်တော်တို့သတင်းတိကျရထားတယ်လို့ရေးဘလူးအဖွဲ့ခေါင်းဆောင်က ARR တိုင်းကိုပြောပါရတယ်။
တရင်မှုအောင်စင်လည်းပြခတ်ခံမှုအပြီးမှာစစ်ကောင်စီကဟန်ကန်ကျေးရွာနဲ့ကလော့ကြီးကျေးရွာကြားမှာဖောကားများပြားနဲ့လာရောက်ပြီးစစ်ဆေးရေးတွေပြုလုပ်ကသူတို့မတင်ကားတဲ့ဒေသခံတွေကိုစစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့သိရပါဗျ။ရေးမြို့နယ်မှာပြီးခဲ့တဲ့ဇန်နဝါရီလ20ရက်နေ့ကလည်းရေးမော်လမြိုင်ကားလမ်းပေါ်ရှိစစ်ကောင်စီကျူတရာဂိတ်စခန်းကိုတော်လိုင်းပူပေါင်းအဖွဲ့တွေကတိုက်ခိုက်ခဲ့ရာစခန်းသိမ်းတိုက်ခိုက်နိုင်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်9ဦးသေဆုံးခဲ့တယ်လို့သိရပါဗျ။